ပေါ့ဘူးတော့ဟောဒီလာကကြီးကျပါလေဗျာအဲ့ဒီလိုပြေကိုလုံးဖိတ်လိုက်ကြတယ်အာစီယံခေါင်းဆောင်တွေကလုံးလာခဲ့ကြပါဟောတရုတ်ပြည်မှာကျွန်တော်တို့စီးပွားရေးနဲ့ဖလှယ်ကြမယ်အတွေ့အကြုံတွေဖလှယ်ကြမယ်ဆိုပြီးဖိတ်လိုက်ဖိတ်လိုက်တဲ့အခါကျတော့စီးဝေးဝေးလေးလက်ခဏနားလဲနားရောဟောဂျာကူစီထဲမှာဝင်ပြီးတော့ဝင်ကြီးချုပ်ပြေကိုလုံးဂျာကူစီမှာရေးစင်ရတယ်အဲ့ဒီချိန်မှာဟောရေချိုး
ไอ้ตาบาเปียวเลยสุดาดีนี่อินโดนีเซียနိုင်ငံမှာငွေကြေးဖောက်ပွားမှုနှုန်းကဘယ်လောက်ဖြစ်သွားပြီရွှေဈေးကဘယ်လောက်ဖြစ်သွားပြီရေနံဈေးကဘယ်လောက်ဖြစ်သွားပြီဟောဒီကလည်းစီးရင်ကားနေတာအဲ့ကမှာငွေကြေးချုပ်ကနေပြန်ပြောတယ်ဘာလုပ်လိုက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 ်အဲဒီတော့အမေကပြန်ပြီးလဲပြီးတော့အဲ့အတန်လေးကတွင်းဆိုပြန်ဝင်တော့ဟာတင်းဝင်ကြေးချုပ်ကအားရတယ်အာဆီယံန
Facts is coming out from Ines.